အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့မေတ္တင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မေတ္တင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးကျော်စင်ဟင်းရဲ့2023ခုနှစ်ဒီဇင်ဘာလအတွက်တလတာဟောလင်းညူကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောလင်းညူနားမစင်မီမှာကျွန်တော်ရဲ့မေတ္တင်္ဂါ channel ကို subscribe မနေရလို့ဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါ like and share လည်းလုပ်ပေးသွားကြပါခင်ဗျာအားလုံးတို့ချစ်မိတ်ဆွေချစ်ပရံပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းတိန်က channel ကနေစုပေါင်းမြတ်တာပို့သလိုက်ပါတယ်ကဲခုဆက်လက်ပြီးတော့ဆရာကြီးကျော်စင်ဟင်းရဲ့ဟောဒန်းညီကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာရှစ်ဘူးရှစ်ကဲဘူးဆက်ပြီးဒီမှာကြားရောက်လာတော့နမိတ်ကတော့ဒီနမိတ်ပါပဲ channel ကနေဒါတင်းတို့လေးသားသမီးတွေအတွက်ဒီတစ်ပတ်မှာအဲ့ဒီနမိတ်ကြတယ်အဲ့ဒီနမိတ်ကြပြီဆိုတဲ့အတွက်တော့ဘယ်လိုဟာမို့ကြုံမလဲစိတ်ညစ်စရာကြုံရတာ3လရှိသွားပြီဒီလကအဆိုးဆုံးဖြစ်နေတတ်တယ်ဒါကတနင်္ဂနွေသားသမီးများပေါ့နော်အဲ့တော့တနင်္ဂနွေသားသမီးတွေဘယ်လိုဟာမိုးကြုံမလဲဆိုလို့ရှင်တော့ဘဝနောင်ရေးအတွက်ကိုတွေးပူနေတယ်ဒီချိန်မှာပေါ့နော်ဘဝနောင်ရေးအတွက်ကိုတွေးပူနေတယ်နောက်ပြီးတော့လုပ်ငန်းကံကံမှာအတိုက်ခံနေကြုံတွေ့ရတတ်တယ်ဝေကြီးနဲ့ပတ်သက်ပြီးပေးရမယ့်ဟာတွေမပေးနိုင်ဘူးရမယ့်ဟာတွေမရဘူးအဲ့ဒါလိုဟာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့တနင်္ဂနွေသားသမီးတွေဒီချိန်မှာကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်ပြီးကိုယ့်ဘဝရည်ရွယ်မှုနဲ့ပတ်သက်လို့ရှင်ရင်မနာလိုတဲ့သူတွေအင်မတန်များတဲ့အတွက်ကြောင့်စိတ်ဆင်းရဲစရာတွေကြုံတွေ့ရတတ်တယ်။ကိုယ့်ရဲ့စီးပွားရေး၊ကိုယ့်ရဲ့လူမှုရေး၊ကိုယ့်ရဲ့အိမ်ထောင်ရေးစသည်အပြင်အဲ့ဒါလိုဟာမျိုးနဲ့ပတ်သက်ပြီးပျို့ပွဲအောင်၊ပျက်စီးအောင်၊တမင်လောက်ကြံမဲ့သူတွေဒီကာလအတွင်းမှာကြုံတွေ့ရတတ်ပါတယ်။ဒါကဒီတစ်လအတွင်းမှာအဲ့တိုင်းဖြစ်တတ်ပါတယ်။အဲ့တော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေပြဿနာမတက်အောင်နေမယ်သူများကိုတောင်းဝန်ယူတာအာမခံတာတွေမလုပ်ပါနဲ့လုပ်ရင်စိတ်ငြိမ်းရတတ်တယ်ရှောင်းရမှာကတော့နှင်းစီပန်းနဲ့ပတ်သက်ပြီးလုံးဝဘုရားပန်းကိုထိုးခြင်းအလားပန်းကိုထိုးခြင်းနှင်းစီပန်းလက်ဆောင်ရရှိခြင်းအဲ့လိုဟာမျိုးတွေကိုရှောင်းရမှာဖြစ်ပါတယ်အဲ့ဒီလိုမျိုးကိုယ့်စီကိုနှင်းစီပန်းနဲ့ပတ်သက်တဲ့နမိတ်တွေရောက်လာပြီဆိုလို့ရှင်တော့ကိုယ့်အတွက်ကံဆိုးတာတွေကြုံတွေ့ရတတ်တယ်အတားကတော့တနင်္ဂနွေသားသမီးဒီတလမှာရှောင်းတဲ့နဲ့အထူးရှောင်းတဲ့တော့အကြောင်းအရာပဲဖြစ်ပါတယ်နောက်ပြီးတော့ကိုယ်စိတ်ကအပျော်ပါးဘက်ကိုဥတည်နေတယ်အရန်ဆန်းပွင့်ခြင်းနဲ့အရန်ပျော်ခြင်းနဲ့အရန်ပါခြင်းနဲ့အဲ့လိုဟာမျိုးပျော်ရွှင်မှုတွေကိုပဲဦးစားပေးခြင်းနဲ့စိတ်ဆန္ဒတွေဖြစ်တတ်တယ်ငယ်တာငယ်တာပဲဖြစ်ဖြစ်ကြီးတာပဲဖြစ်ဖြစ်အဲ့လိုဟာမျိုးကိုယ်စီရဲ့စိတ်ကိုထိ ंछ ုပ်ရမှာဖြစ်ပါတယ်စိတ်တွေပြက်တာများတယ်စိတ်ညစ်စရာတွေများတယ်အဲ့ဒီအတွက်ကြောင့်စိတ်ကိုအပျော်လိုက်ခြင်းနဲ့စိတ်ဆန္ဒတွေဖြစ်ပေါ်တတ်တယ်နောက်ပြီးတော့ပါသမီနဲ့လင်ယောက်ျားကြမှာပြာများတယ်လို့လင်ယောက်ျားနဲ့မိဘကြမှာလည်းပြာများတတ်တယ်လို့ပေးရမယ့်ဟာတွေလည်းမပေးနိုင်ဘူးရမယ့်ဟာတွေလည်းမရဘူးအဲ့ဒါလို့အခက်အခဲတွေကြုံတွေ့ရတတ်တယ်ဒါကငွေကြေးနဲ့ပတ်သက်တဲ့အခက်အခဲချက်ချင်းမြတ်တာနဲ့ပတ်သက်လို့ရှင်တော့ကောင်းတယ်ဘလို့ကောင်းတာလဲဆိုလို့ရှင်တော့အသက်အရွယ်ကွာခြားတဲ့သူမျိုးတွေနဲ့ဒီတလအတွင်းမှာကြုံဆုံရတတ်တယ်အဲ့ဒါလို့အသက်အရွယ်ကွာခြားပြီဆိုလို့ရှင်တော့စိတ်ဆင်းရဲမှုတွေဖြစ်တတ်တယ်ပူပင်စရာတွေဖြစ်တတ်တယ်မသေးချာမေးရာတွေဖြစ်တတ်ပါတယ်ကံကောင်းဖို့အတွက်ကတော့တနင်္ဂနွေသားသမီးတွေဒီကာလအတွင်းမှာဒီတလအတွင်းမှာတနင်္ဂနွေသားသမီးတွေကံကောင်းဖို့အတွက်အုံပြီးပါတော့အစားအစာများဖို့မျက်စွာပြရမှာလူရမ်းမယ်ကိုယ်တိုင်းလည်းစားမယ်အဲ့လိုလှုပ်လိုက်ခြင်းအပြင်တနင်္ဂနွေသားသမီးအားလုံးအညံ့တွေအားလုံးပြေပြောက်သွားမယ်အဲ့တော့ဒီကာလအတွင်းမှာဒီတလတာအတွင်းမှာတနင်္ဂနွေသားသမီးတွေငွေများများဝင်ဖို့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေဖို့ကားနဲ့ပတ်သက်တဲ့ကိစ္စခြံနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေဖို့ဟေ့ဆိုလို့ရှင်တော့ဖခင်မှာပုံတီစိတ်6စိတ်လိုပြီးတော့အလိုရှိရာဆူတောင်းမယ်လုပ်ငန်းခန့်ခန့်တွေကောင်းဖို့အတိုက်ခံတွေကင်းဖို့ကိုယ့်ရဲ့လုပ်ငန်းတွေမှာတိုးတက်ဖို့အောင်မြင်ဖို့ဟေ့ဆိုလို့ရှင်တော့ခွေးများဖို့ကြက်ရိုးကြက်သားကြက်ကြောစသည်အားဖြင့်အဲ့ဒါလိုဟာမျိုးကြွေးမွေးခြင်းအားဖြင့်အညံ့တွေအားလုံးပြေပြောက်ပြီးတိတိတတ်တာကိုလုပ်ငန်းကံကံနေနဲ့ပတ်သက်ပြီးထူးခြားပြောင်းလဲတိုးတက်သွားတာမျိုးကြုံတွေ့ရပါလိမ့်မယ်အဲ့တော့တနင်္ဂနွေသားသမီးတွေအထူးမှာကျွန်တော်တို့နောင်ရေးဘက်ကိုလည်းမတွေးနဲ့လက်ရှိချိန်မှာကောင်းအောင်လုပ်မယ်ဒီတနင်္ဂနွေမှာကောင်းအောင်လုပ်မယ်နောက်တနင်္ဂနွေမှာကောင်းအောင်လုပ်မယ်ဒီနေ့မှာကောင်းအောင်ကြိုးစားမယ်အဲ့ဒါလိုအဲ့ဒီစိတ်ကိုပဲတနင်္ဂနွေသားသမီးတွေရင်ထဲမှာထည့်ထားဖို့အရေးကြီးပါတယ်ကဲတနင်္ဂနွေသားသမီးများကတော့ဒီလောက်ပါပဲကျွန်တော်ရဲ့ဟောပြောခြင်းကတော့နေ့လယ်7နာရီညနေ3နာရီတွင်မှဖြစ်ပါတယ်။ငါသားသမီးတွေအတွက်ကြားရောက်လာတော့နမိတ်ကတော့ဗလာပါပဲเนาะ။ဘာမှမရှိဘူးဗလာပဲ။အဲ့ဒီအဟာမျိုးကြားပြီးဆိုလို့ရှင်တော့ဒီတနင်္လာသားသမီးတွေကဘယ်လိုဟာမျိုးဖြစ်လဲဆိုလို့ရှင်ကျန်းမာရေးနဲ့ပတ်သက်တဲ့ကိစ္စယောဂဟောင်းဝေဒနာဟောင်းတွေဖြစ်ပေါ်တတ်တယ်။ပြဿနာဟောင်းကိစ္စဟောင်းတွေကိုနောက်တစ်ကြော့ပြန်လည်ဖြေရှင်းရတာမျိုးအဲ့ဒီလိုဟာမျိုးကြုံတွေ့ရတတ်တယ်။အဲ့တော့ဒီလိုချိန်ကမျိုးတွေမှာတနင်္လာသားသမီးတွေကံကောင်းဖို့ကျမကြီးနဲ့ပတ်သက်တာတွေအညံ့တွေအားလုံးပြေပြောက်ဖို့ဟေ့ဆိုလို့ရှင်ဒီတစ်လမှာတနင်္လာနေ့ညလို့ညမျိုးမှာလုံကြီးပဲဖြစ်ဖြစ်အစိုးပဲဖြစ်ဖြစ်အဲ့ဒါလိုဟာမျိုးတစ်ခုခုခါအောက်ပိုင်းဝတ်တော့အရာဝတ္ထုတွေကိုအဲ့အဟောင်းလေးအစုပ်လေးတွေဝတ်အိမ်မယ်နောက်တစ်နေ့ကျတော့အဲ့ဒီဥစ္စာကိုရေမျောမယ်အဲ့ဒါဆိုလို့ရှင်ကံကောင်းသွားပါလိမ့်မယ်အဲ့ဒါအထူးပြုလုပ်ရမှာပေါ့နော်အဲ့တော့ရေမျောတဲ့အခါမှာဘယ်လိုပြောရမလဲဆိုပါဇက်က
ငါတန်နေခန်းငါမှာရှိနေတော့အညံ့တွေအားလုံးဒီပစိုးနဲ့အတူဒီထမိန်နဲ့အတူဒီစကန့်နဲ့အတူဒီပေါင်းမီနဲ့အတူတခါလဲပသွားစီလို့ပြောဒီချိန်ရနေစတဲ့ပြီးတနင်္လာသားသမီးနာမည်ဘသူကံကောင်းစီလက်ဝင်စီအဲ့လိုခါမျိုးပြောပြီးတော့အဲ့ဒါကိုလုပ်ပြအောင်လုပ်ပါအဲ့ဒါအရေးကြီးဆုံးချက်ပါပဲကျမကြီးနဲ့ပတ်သက်လို့ရှင်တော့ယောဂအောင်ဝိသနာဟောင်းနေဖြစ်ပေါ်တတ်တယ်ဗျာနော်အဲ့တော့ဆွေမျိုးသားချင်းနဲ့ပတ်သက်လို့ရှင်စိတ်ဝင်ခွဲစရာတွေကြုံတွေ့ရတတ်တယ်ကိုကသူတို့ဘောစိတ်ကောင်းစီစေတနာကောင်းထားတယ်သူတို့စိတ်ထဲမှာတလွဲထင်တာမျိုးတွေကြုံတွေ့ရတတ်တယ်တနင်္လာသားသမီးများအဲ့တော့တနင်္လာသားသမီးရဲ့ခရီးနဲ့ပတ်သက်လို့ရှိရင်ပထမခရီးစဉ်ပြတ်ပြင်မယ်ဒုတိယခရီးစဉ်အကောင်းဆုံးနဲ့ကြုံတွေ့ရလိမ့်မယ်။သွားပြည်အောင်သွားပါရဲရဲဝံ့ဝံ့လောက်ပါအောင်မြင်မယ်။ကိုကိုကိုမယုံတဲ့ဝက်ယုံတဲ့ဝက်နဲ့အဲ့လိုဟာမျိုးတွေကြုံတွေ့ရတတ်တယ်။အဲ့တော့ရဲရဲဝံ့ဝံ့ပြက်ပြက်တသားလောက်ကိုအရေးကြီးပါတယ်။အောင်မြင်မဲ့လမ်းစစတင်ပေါ်ပေါက်လာပါလိမ့်မယ်။အလုတ်ကိုင်းနဲ့ပတ်သက်လို့ရှိရင်ထွက်လိုက်တာအကောင်းဆုံးပါပဲ။အဲ့တော့လက်ရှိအလုတ်ကိုချိန်ပြီးနောက်တစ်လုတ်လောက်ထားဒီကိုအတွက်ကြီးပွားချမ်းသာမယ်။အခွင့်အရေးကောင်းတွေရရှိပါလိမ့်မယ်။လုံငန်းကန်ကန်းနေနဲ့ပတ်သက်လို့ရှိရင်လည်းအထက်လူကြီးအပြောင်းလဲတွေကြုံတွေ့ရလိမ့်မယ်။အဲ့ဒါလိုပြောင်းလဲပြီးတာနဲ့ကိုယ့်အတွက်ကံကောင်းသွားပါလိမ့်မယ်။ဒါကလုံငန်းကန်ကန်းမပြောင်းမဲနဲ့ဒီလုံမှာပဲဆက်လုံမဲ့တနင်္လာသားသမီးများဖို့ပေါ့နော်။အဲ့ဒီတနင်္လာသားသမီးတွေကဒီကာလအတွင်းမှာအိမ်အောင်ကြီးနဲ့ပတ်သက်တဲ့အခက်အခဲတွေကြုံတွေ့ရတတ်တယ်။အိမ်အောင်ကြီးဆိုတာကတဦးနဲ့တဦးသစ္စာမရှိတာ၊မြတ်တာပြတ်တာစသည်အားဖြင့်အိမ်အောင်ကြီးတွေဖောက်ပြန်တာအဲ့ဒါလိုဟာမျိုးကြုံတွေ့ရတတ်တယ်။ချစ်သူကြီးသားငယ်ရတဲ့သူတွေအဖို့ကလည်းကိုယ့်ချစ်သူကကိုယ့်ဘောသစ္စာမရှိတာနောက်တရားကိုပြောင်းသွားတာအဲ့ဒါလိုဟာမျိုးတွေစိတ်ဆင်းရဲစရာတွေကြုံတွေ့ရတတ်တယ်။ကိုယ့်ရဲ့ဘဝမှာတော့သူကလွဲပြီးတော့ဘယ်ဟာမှယင်ထဲမှာမထည့်ဘူး၊ကောင်းထဲမှာလည်းမထည့်ဘူး၊မစင်စားမိဘူး။သူကြတော့ကိုယ့်ဘောလုံးရဲ့လေးရင်းဆိုတာမျိုးတွေကြုံတွေ့ရလိမ့်မယ်၊ဖြစ်ရလိမ့်မယ်။ဒါကတနင်္လာသားသမီးတွေဒီကာလအတွင်းမှာချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးစိတ်ဆင်းရဲစရာတွေကြုံတွေ့ရမယ်။ငွေကြေးနဲ့ပတ်သက်တဲ့ကိစ္စ၊လုပ်ငန်းကိန်းကနေနဲ့ပတ်သက်တဲ့ကိစ္စကလည်းဟိုလှုပ်လှုပ်ရင်ကောင်းလို့လို့ဒီလှုပ်လှုပ်ရင်ကောင်းလို့လို့နဲ့ကိုယ်မှာချိန်စာရင်းနဲ့စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တယ်။အဲ့တော့မယုံတဝက်ယုံတဝက်နဲ့ပေါ့နော်။ဖြစ်မှဖြစ်ပါမလားဆိုတော့ပူပင်တော့ကအတွေ့တွေအင်မတန်ဝင်တတ်တယ်ဖြစ်တတ်တယ်ပေါ့နော်။အဲ့တော့နောက်တစ်ခုကပညာရေးနဲ့ပတ်သက်တဲ့ကိစ္စကိုယ့်ဘဝတိုးတက်ရတိုးတက်ကြောင်းဆိုတာပညာရေးကိုယ့်ရဲ့အတတ်ပညာကိုယ့်ရဲ့ဝန်စာအတွက်ကိုယ့်ရဲ့ဘဝအတွက်အတတ်ပညာဘယ်လိုဟာမျိုးပဲဖြစ်ဖြစ်အဲ့ဒါတွေနဲ့ပတ်သက်လို့ရှင်တော့ကိုယ့်ရဲ့ဘဝမှာအထူးထူးခြားခြားကောင်းကောင်းမွန်မွန်လေးသင်ရတာအဲ့တော့သင်ယူရတာရရှိတာအဲ့ဒါလိုဟာမျိုးကြုံတွေ့ရလိမ့်မယ်အဲ့တော့အတတ်ပညာသင်ယူတဲ့အခါမှာဒီချိန်မှာကိုယ့်အတွက်ကံကောင်းတယ်နမိတ်ကောင်းတယ်လို့ပြထားပါဗျအဲ့တော့နောက်တစ်ခုကဘာတွေထပ်ပြီးတော့ကြုံရမလဲဟေ့ဆိုလို့ရှင်တော့တနင်္လာသားသမီးများပေါ့နော်အဲ့တော့အမျိုးသမီးလေးများအဖို့ကတော့သွေးသားနဲ့ပတ်သက်ပြီးအကောင်းတွေပြန်ပြီးတော့ကြုံတွေ့ရပါလိမ့်မယ်ပထမတော့စိတ်ညစ်ရတာမျိုးကုပန်ရတာမျိုးမတင်မကြဖြစ်တာမျိုးအဲ့ဒါလိုဟာမျိုးတွေပေါ့နော်အဲ့တော့ဆေးပဲပြရတော့မဆေးပဲကုရတော့အထူးကုနဲ့ပဲကုရတော့မလို့လို့အဲ့ဒါလိုဟာတွေအားလုံးအကောင်းဘက်ကိုဥတည်သွားပါလိမ့်မယ်ကဲတနင်္လာသားသမီးများကံကောင်းဖို့အတွက်ကတော့အိမ်သာရေးဆေးမယ်တောက်ရီကိုယ်တိုင်ရေးထည့်ပေးမယ်အဲ့ဒါလိုဟာမျိုးလုပ်မယ်နောက်ပြီးလို့ရှင်မုတ်ဖက်ထုတ်ဖျားမှလှူမယ်မုတ်ဖက်ထုတ်ကိုယ်တိုင်စားပြီးတော့စူတောင်းလိုက်မယ်ဆိုလို့ရှင်တော့တနင်္လာသားသမီးများကံဒီထူထူခြားခြားကောင်းမွန်သွားပါလိမ့်မယ်လို့ပြောရင်တနင်္လာသားသမီးတွေအတွက်ဒီမှာပဲဒီကုန်းချုပ်ပါပြီ။ငါကသားသမီးတွေကတော့ဒီချိန်မှာသူများကြည့်ရတာအပြစ်ပြောတာဝေဖန်တာတွေဂျုံတွေးရတတ်တယ်။ငါသားသမီးတွေအတွက်ကြာရောက်လာတော့နမိတ်ကအပေါ်မှာ9အောက်မှာ6အဲ့ဒီအတွက်ကြောင့်ငါသားသမီးတွေဒီကာလအတွင်းမှာဘာတွေဂျုံမလဲဆိုလို့ရှင်တော့စိတ်တူစရာတွေဂျုံမယ်။လေအောင်တဲ့ယောဂဝမ်းနဲ့ပတ်သက်တာတွေအဆွဆွဲခံရတာတွေအပေါင်းအသင်းမာတာတွေအဲ့ဒါလိုဟာမှုဒီတလာလုံးမှာရှောင်ရမယ့်ဟာတွေတည်ထားရမယ့်အရာတွေပါပဲ။နောက်ပြီးတော့နိုင်ငံရေးချခီးစဉ်နဲ့ပတ်သက်ပြီးရည်ဝဲထားတဲ့စ조사ထားတဲ့အားခဲထားတဲ့သူတွေကလည်းမတင်မကြကြီးတွေနဲ့ဇံမျိုးကြီးတွေဖြစ်နေတတ်တဲ့အင်္ဂါသားသမီးများအဲ့တော့နောက်တစ်ချိန်ဆက်လက်စ조사ဖို့အရေးကြီးပါတယ်အဲ့တော့အင်္ဂါသားသမီးတွေကတော့လုပ်ငန်းကိန်းကနေပတ်သက်ပြီးအပြောင်းအလဲကောင်းသောပြောင်းလဲခြင်းတွေကြုံတွေ့ရမယ်ကိုကတော့ပထမတော့မကောင်းဘူးထင်ပြီးတော့စိတ်သက်ကြနေတာဒါပေမဲ့ရည်ရှည်အတွက်အလုတ်ကိုင်းနဲ့ပတ်သက်တာနေရာထိုင်ခင်းနဲ့ပတ်သက်တာရည်ရှည်အတွက်ကိုအတွက်အရန်ကောင်းသောအခွင့်အရေးကောင်းနေလို့နောက်တစ်ချိန်မှာသိရပါလိမ့်မယ်အဲ့တော့ချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စတွေကတော့အချင်ဟောင်းဖဲခွာချစ်သေးရရည်မှန်းသူနဲ့မရတဲ့ကန်စာတာဆိုတဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်ပါတယ်။ကိုယ့်ရဲ့တမျိုးလုံးတစ်စွေလုံးကကိုယ့်ကိုကြီးပွားနေပြီးချမ်းသာနေပြီးအောင်မြင်နေပြီဆိုပြီးတော့အထင်ကြီးခြင်းတွေခံရတတ်တယ်။ကို့မှာတော့ကိုယ့်ရဲ့အတိုင်းတာကိုယ့်ရဲ့ခက်ခဲကိုယ့်ရဲ့ပူပင်သောကတွေသူတို့လုံးဝမသိနိုင်ဘူး။ရင်ထဲကအပူတွေဘယ်သူမှနားမလည်ဘူးဆိုတဲ့ဂိမ်းမျိုးပါပဲ။အဲ့တော့နောက်ပြီးလို့ရှိရင်ပြဿနာဟောင်းအဲ့တော့အဲ့လိုဟာမျိုးအဟောင်းတွေပြန်ပေါ်တတ်တယ်။အဲ့လိုပေါ်ခဲ့လို့ရှိရင်လည်းအင်္ဂါသားသမီးတွေကကိုယ်ကအနိုင်ရပါလိမ့်မယ်။ဘာမှစိုးရင်ကြောင်းကြပူပန်မှုတွေတွေးမနေပါနဲ့။နောက်တစ်ခုအထူးမှားကျင်တာကတော့ဒီချိန်မှာအလှလှုပ်ခြင်းအလှသွားခြင်းအဲ့ဒီဥစ္စာနှမျိုးတော့ဒီတလလုံးမှာရှောင်ပေးတဲ့အင်္ဂါသားသမီးများအလှနဲ့ပတ်သက်တဲ့ကိစ္စတွေသွားမယ်။အလှနဲ့ပတ်သက်တဲ့ကိစ္စတွေလုပ်မယ်။အဲ့တော့အလှတန်းတွေမှာကိုကပါဝင်လိုက်မယ်။ကိုကိုနိုင်လဲလှူတန်းလိုက်မယ်ဆိုလို့ရှိရင်လက်ပိတ်သွားတတ်တယ်၊ကန်ညက်သွားတတ်တယ်။အဲ့အလှပြီးတဲ့ချိန်ကနေစတင်ပြီးတော့စိတ်ဆင်းရဲစရာမျိုး၊စီးပွားကြတာမျိုး၊လုပ်ငန်းကိန်းကအဆင်မပြေတာမျိုးအဲ့ဒါလိုဟာမျိုးဖြစ်တတ်တယ်။အဲ့တော့ကားနဲ့ပတ်သက်တဲ့ကိစ္စ၊ခြံနဲ့ပတ်သက်တဲ့ကိစ္စတွေနဲ့ပတ်သက်ပြီးအယောင်းဝယ်လုပ်တဲ့ကိစ္စတွေမှာသတိထားရမယ့်အချိန်ခါပါပဲ။အဲ့တော့ဆုံးဖြတ်ချက်တွေမှားတတ်တယ်။ကိုယ့်ပစ္စည်းကအကောင်းအဲ့တော့နောက်ဝင်လာတဲ့ဥစ္စာကိုယ့်အတွက်ခိုက်တာမျိုး၊ဆိုးတာမျိုးတွေဖြစ်တတ်တယ်။အဲ့တော့
မိမိမှာလက်ရှိရှိနေတဲ့ဟာလေးနဲ့ပဲအဆင်ပြေအောင်ဆက်ပြီးတော့နေတင်ပါတယ်လောက်ကင်တင်ပါတယ်အဲ့တော့နောက်ထပ်တစ်ခုကဘာလို့ပြောချင်လဲဆိုလို့ရှင်အမှုကင်းနဲ့ပတ်သက်တဲ့ကိစ္စအဲ့တော့အဲ့ဒါလိုဟာမျိုးနဲ့ပတ်သက်ပြီးငွေတွေတော့နည်းနည်းတော့ကုန်ကြမှုတွေများတတ်တယ်အားလုံးအဆင်ပြေပါလိမ့်မယ်အဲ့တော့အိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့မိန်းကလေးများအဖိုးကတော့ဗောနော်မိန်းကလေးများအိမ်အောင်ရှင်မိတ်ဆွေများအဖိုးကတော့စိတ်ဒိုစရာတွေဒေါသထွက်စရာတွေတစ်ခုပြီးတစ်ခုအဲ့တော့ဇက်တိုက်ကြုံတွေ့ရတတ်တယ်ဒီတလာမှာဗောနော်ယောက်ျားကလေးများအဖိုးကလည်းအိမ်တော်ကြီးနဲ့ပတ်သက်လို့ရှင်အခုတမျိုးတော့ကြတဲ့မျိုးเนาะအယူမာကိုမရတော်မိသလိုမျိုးအဲ့လိုဂိမ်းမျိုးတွေမှာဖြစ်နေတတ်တယ်စိတ်တက်ကြစရာတွေလည်းကြုံတွေ့ရတတ်တယ်ကိုယ့်ရဲ့ယင်းနေရဆန္ဒကိုတစ်ဖက်ကနားမလဲတာမျိုးအဲ့လိုဟာမျိုးကြုံတွေ့ရတတ်တယ်အဲ့ဘလို့ပဲဖြစ်ဖြစ်ယောက်ျားလေးရောမိန်းကလေးရောမိမိကချစ်လို့ယူထားတာပဲအစဉ်ပြေမဲ့စကားလုံးတွေပဲပြောပါတုံးနဲ့တူပြဿနာတက်မဲ့ဥစ္စာအမုန်းပွားစေမဲ့ဟာတွေလုံးဝရှောင်သင့်ပါတယ်လို့အကြံပေးခြင်းပါတယ်အဲ့တော့အင်္ဂါသားမီးများကန်စာတာကောင်းဖို့အတွက်ကတော့အလူရှောင်မယ်အုံးရီရှောင်မယ်အာလူရှောင်မယ်နော်အုံးရီရှောင်မယ်အရက်နဲ့ပတ်သက်တာလုံးဝရှောင်သင့်တယ်အရက်ဆိုတာကလူစေးတွေတော့ခန္ဓာကိုယ်ပေါ်မှာအရက်နဲ့ပါတဲ့စေးတွေလူတွေရင်တော့မှပဲဒီအချိန်မှာကိုယ်အတွက်ယောဂမသက်တာပဲနဲ့ကိုယ်အတွက်ခိုက်တတ်ပါတယ်အဲ့တော့ကန်ကောင်းဖို့အတွက်ကတော့ဒင်ဂျင်တောက်မယ်ဒင်ဂျင်ဖျားမှလူမယ်အဲ့တော့ဒင်ဂျင်ကြီးกว่าခြင်လဲခြင်တယ်နန်လဲနန်တယ်အဲ့တော့ဖျားတော်မလူခြင်းဘူးဒိန်ကျင်ကဲ့သို့ဘာလို့ရှိသေးလဲဆိုတော့နန်းကြီးတော့လူမှာပေါ့နန်းကြီးတော့လူပြီးတော့အလိုရှိရာစူတောင်းမှာပေါ့ငါတို့ကဒိန်ကျင်မကြိုက်ဘူးကွာအဲ့တော့ဒိန်ကျင်မကြိုက်ဘူးဆိုတော့နန်းကြီးတော့စားပြီးတော့အလိုရှိရာစူတောင်းမှာပေါ့အဲ့ဒီအတိုင်းလှုပ်လိုက်လို့ရှင်ရင်အင်္ဂါသားသမီးတွေကံတိတိတသာကောင်းပြီးတော့လက်လာပါတိတိတသာဝင်လန်းသွားပါလိမ့်မယ်လို့ပြောရင်အင်္ဂါသားသမီးတွေကိုဒီမှာပဲဒီကုန်းချုပ်ပါပြီဘုဒ္ဓဘုဒ္ဓသားသမီးများအတွက်ကြာရောက်လာတော့နမိတ်ကတော့ဒီနမိတ်ပါပဲအပေါ်မှာငါးအောက်မှာနှစ်နော်အဲ့တော့ဘုဒ္ဓဘုဒ္ဓသားသမီးတွေအတွက်အဲ့လိုမျိုးအပေါ်မှာငါးအောက်မှာနှစ်အဲ့လိုကြာပြီဆိုလို့ရှင်ဘုရားသားမီးတွေကလေနဲ့ပတ်သက်တာတွေသတိထားရမယ်เนาะအဲ့တော့လေနဲ့ပတ်သက်တာသတိထားရမယ်စိတ်လေစိတ်လွင်တွေဂျုံတွေးရတတ်တယ်ငွေကြေးတွေနဲ့ပတ်သက်ပြီးဆုံးရှုံးတာမျိုးချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးစိတ်ထိခိုက်စရာဂျုံတာမျိုးအဲ့လိုဟာမျိုးဖြစ်တတ်တယ်အဲ့တော့ဘုရားသားမီးတွေဘာလို့ရမယ်ဆိုလို့ရှိရင်လေနဲ့ပတ်သက်တဲ့ဥစ္စာလေအောင်တာတို့လေဖျန်းတာတို့လေနဲ့ပတ်သက်တာတွေဂရုစိုက်ရမယ်အဲ့တော့ဒီကာလအတွင်းမှာဘုရားသားမီးတွေကတော့လေနဲ့ပတ်သက်တဲ့ဟာတွေဂရုစိုက်ရမယ်နောက်ရွှေနဲ့ပတ်သက်ပြီးပြောင်းလာတော့ချိန်လာတော့အစ်စ်ဝဲလာတော့အဲ့တလိုဟာမျိုးနဲ့ပတ်သက်ပြီးဆိုလို့ရှင်တော့45ရက်လောက်ဆောင်းလိုက်အောင်အဲ့ဒီ45ရက်လောက်ဆောင်းပြီးတော့မှအဲ့ဒီပစ္စည်းတွေကိုယ့်အတွက်အခိုက်အညံ့အလုံးလွတ်မယ်ကိုယ့်အတွက်အကျိုးပေးမယ်ဝဲတဲ့ဟာလည်းမြဲပါလိမ့်မယ်သားသမီးနဲ့ပတ်သက်လို့ရှင်အောက်လည်းငယ်သားနဲ့ပတ်သက်လို့ရှင်ကံကောင်းတာတွေဂျုံတွေးရမယ်အကူညီကောင်းတွေရတတ်တယ်သူတို့အတွက်ကြောင့်ကိုယ်မှာကံကောင်းတာမျိုးသူတို့အတွက်ကြောင့်မျက်နှာပန်းလှတာမျိုးသူတို့အတွက်ကြောင့်ဘေးအန္တရာယ်ကင်းတာမျိုးအဲ့တလိုဟာမျိုးဂျုံတွေးရပါလိမ့်မယ်မိတ်ဆွေအပေါင်းအသင်းနဲ့ပတ်သက်လို့ကတော့တာမယာတိလိုပဲကြီးလေချင်းလေးပဲအဲ့တော့မိကောင်းဆွေကောင်းတွေနဲ့မတွေ့ပဲနဲ့လူယုတ်မာတွေကောက်ကျစ်ဆင်းလဲတော့အပေါင်းအသင်းတွေနဲ့များများရင်ဆိုင်ရတတ်တယ်ကြုံရတတ်တယ်အဲ့တော့ဘလို့ပဲကောက်ကျစ်စိတ်ပေါင်းကိုခွာနေမယ်ဒီလူမကောင်းဘူးဆိုလို့ရှိရင်အလိုက်အထိုက်ကလေးပဲဆက်ဆံမယ်เนาะသူ့ဘာမှလည်းမပြောနဲ့အဲ့ဒီအတိုင်းလေးပဲနေမယ်နောက်တစ်ခုကဆွေမျိုးသားချင်းညီကိုမောင်နှမနဲ့ပြဿနာတက်တတ်တယ်စိတ်ဝင်ပွဲစရာတွေကြုံလို့ရတတ်တယ်အဲ့တော့သူကြိုက်လားမကြိုက်ဘူးလားပြောတယ်မပြောတယ်ဘူးလားဆိုတဲ့စကားလုံးတွေကိုရွေးချယ်စဉ်းစားချင့်ချင်ပြီးမှပြောဆိုပါလို့အကြံပေးချင်ပါတယ်လုပ်ငန်းကျန်ကန်းတွေနဲ့ပတ်သက်လို့ရှိရင်ဘာလို့ရင်ဘလို့အဆင်ပြေမှာဆိုတာသိတယ်အဲ့ဒီအလုပ်ကိုလုပ်တယ်မလုပ်တယ်ကို့မှာချိန်ဆပူပန်နေရတာလို့ဖြစ်တတ်တယ်အရင်တော့ကို့ကိုအကူအညီခဲ့တဲ့သူတွေစောင့်ရှောက်ခဲ့တဲ့သူတွေကဒီချိန်မှာစီးပွားရေးလူမှုရေးအဆက်တရာအခြေအနေမကောင်းဘူးအဲ့ဒီအတွက်ကြောင့်လည်းကို့မှာတစ်ဖက်တစ်လမ်းကသူတို့အကူအညီပေးချင်တယ်ကိုလည်းမတတ်နိုင်ဘူးအဲ့ဒါလို့အခက်အခဲမျိုးစိတ်မကောင်းစရာတွေလည်းဂျုံတွေးရတတ်တယ်အဲ့တော့အဲ့ဒီဗုဒ္ဓဘူသားသမီးတွေကဒီကာလအတွင်းမှာဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့ငွေကြေးနဲ့ပတ်သက်ပြီးတာဝန်ယူအာမခံတာတွေလုံးဝမလုပ်သင့်ဘူးဆုံရှုံဖို့ရှိတယ်နင့်နာဖို့ရှိတယ်အဲ့လိုဟာမျိုးတွေကြုံတွေ့ရတတ်တယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးအမျိုးသမီးများအဖိုးကတော့အဆင်မပြေမှုတွေကြုံတွေ့ရတတ်တယ်နားလည်မှုလွဲတဲ့သဘောတွေပါတယ်ဗျကိုယ့်ရဲ့အိမ်တော်ဘက်ကို तू ဘာဖြစ်ချင်တာလဲ तू ဘာတွေတွေးနေတာလဲ तू ဘာကြောင့်လဲဆိုတဲ့အတွေ့သူ့နေရာနဲ့ဝင်ခံစားကြည့်လိုက်ပါအားလုံးအဆင်ပြေသွားပါလိမ့်မယ်အဲ့တော့ယောက်ျားကလေးများဖို့ວ່າလဲဗုဒ္ဓဘုရားသမီးယောက်ျားလေးများဖို့ວ່າလဲကိုယ့်အိမ်အောင်ပဲနဲ့စိတ်ဝင်ကွဲစရာဒေါသထွက်စရာတွေအလေးလိုက်အလေးလိုက်ဖြစ်ပေါ်ပါတတ်တယ်အဲ့တော့ခွင့်လို့ခြင်းနဲ့ရှေ့ဆက်ပါလို့အကြံပေးခြင်းပါတယ်နောက်ထပ်ကတော့နိုင်ငံရခြားနဲ့ပတ်သက်တဲ့ခရီးတွေနိုင်ငံရခြားနဲ့ပတ်သက်တဲ့အဆက်အသွယ်တွေကတော့လူမျိုးချားလူမျိုးကွဲတွေကြောင့်ဘဝမှာအဆင်ပြေတိုးတက်ကောင်းမွန်တာမျိုးကြုံတွေ့ရပါလိမ့်မယ်အဲ့တော့လုပ်ငန်းကိန်းကနေနဲ့ပတ်သက်ပြီးကံကောင်းဖို့ဟေ့ဆိုလို့ရှင်တော့ခွေးများကိုကြက်သားနဲ့ပတ်သက်တဲ့ကိစ္စတွေများများလှူပေးမယ်အဲ့ဒါဆိုလို့ရှင်လုပ်ငန်းကိန်းကနေကောင်းသွားမယ်နောက်ပြီးတော့ငွေများများဝင်ဖို့အတွက်ဆိုလို့ရှင်တော့ပတ်စံနဲ့ပတ်သက်တဲ့ကိစ္စငွေနဲ့ပတ်သက်တဲ့ကိစ္စလက်လာပါရှင်ဖို့အတွက်ဆိုလို့ရှင်တော့ဖျားကိုအကျော်လူမယ်မုံမြတ်သောပုံကိုယ်တွေအကျော်လူမယ်အဲ့ဒါလိုလူပြီးအလိုရှိရာဆူတောင်းလိုက်ပါတိတိတသာကံကောင်းသွားပါလိမ့်မယ်ရှောင်ရမှာကတော့နို့စီနို့စိမ့်အဲ့ဒါလိုအရာမျိုးတွေကိုဒီတလအတွင်းမှာရှောင်သင့်တယ်နောက်ပြီးတော့နှင်းစီအဲ့ဒါတွေကိုလည်းရှောင်သင့်တယ်နှင်းစီပန်းနဲ့ပတ်သက်တာတွေရှောင်မယ်အဲ့ဒါလိုဟာမျိုးရှောင်လိုက်မယ်ဆိုလို့ရှင်တော့ဗုဒ္ဓဘုရားသမီးများကံစားတာဒီလောက်မဆိုးတော့ပါဘူးကဲစောင်းရံရှောင်ရံလည်းပြီးသွားပြီ
အားလုံးဘုရဟုသာသမီအားလုံးဒီမှာပဲဒီကောင်းချုပ်ပါပြီနော်ကဲကြာသာပြီသာသမီတွေအတွက်ကြာရောက်လာတော့နမိတ်ကအပေါ်မှာ၅အောက်မှာ၅အဲ့ဒီနမိတ်ကိုကြာပါတယ်အဲ့ဒီနမိတ်ကိုကြာပြီဆိုတဲ့အတွက်ကြောင့်ကြာသာပြီသာသမီတွေဘယ်လိုအားမို့ချုပ်မလဲတင်းငွေတင်းလာဧကဘုရဟုကြာသာပြီရောက်ပြီနော်ကြာသာပြီသာသမီတွေဒီချိန်မှာဘဝနောင်ရည်အတွက်နောက်လာတွေအတွက်နောက်ရက်တွေအတွက်အဲ့တလို့ဟာမျိုးတွေတွေးပြီးတော့ပူနေတယ်။ငွေကြေးနဲ့ပတ်သက်ပြီးပေးရမယ့်ဟာတွေလည်းမပေးနိုင်ဘူး၊ရမယ့်ဟာလည်းမရဘူး။အဲ့ဒီအခက်အခဲတွေကြုံတွေ့ရတတ်တယ်။စိတ်တူစရာတွေကြုံတာပေါ့။ငွေကြေးနဲ့ပတ်သက်တဲ့အခက်အခဲပေါ့နော်။အဲ့တော့ပေးတော့ကပေးလိုက်ပြီဗျာ။ခွင့်လွှတ်ခြင်းနဲ့ပဲအချိန်ကြာကြာဆက်ဆောင်ပါလို့အကြံပေးကြပါလေ။နောက်ပြီးတော့ဒီကာလအတွင်းမှာစိတ်ပိုင်းဆိုင်ရာကိုကိုကိုဂယုဆိုင်တယ်။စိတ်ကိုပျော်ရွှင်အောင်စိတ်မငြင်းအောင်အဲ့တလို့ဟာမျိုးဘလို့ပဲနေပေမဲ့ဘလို့ပဲစူးစမ်းပေမဲ့လေ။အဲ့တော့စိတ်ညစ်ရမဲ့သူတွေကိုယ်ဒုက္ခပေးမဲ့သူတွေအဲ့ဒါလို့ဟာမျိုးတွေနဲ့ပဲရင်ဆိုင်ရတတ်တယ်ကြုံတွေ့ရတတ်တယ်လုပ်ငန်းကိန်းကနေနဲ့ပတ်သက်ပြီးကိုယ်မနာလိုတဲ့သူတွေကြည့်နေရတဲ့သူတွေအဲ့တော့မိတ်ဆွေအရင်းကြီးရနေပြီးရန်သူဖြစ်သွားတာအဲ့ဒါလို့ဟာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့ကိုယ်မြင်တာနဲ့မခေါ်ခြင်းသလိုလိုမပြောခြင်းသလိုလိုမတူသလိုမတန်သလိုအဲ့ဒါလို့ဟာမျိုးတွေဆက်ဆံခြင်းတွေခံရတတ်တယ်အဲ့ဒီအတွက်ကြောင့်ဝမ်းလဲမနေနဲ့ဒေါသလည်းမထွက်နဲ့เนาะအဲ့တော့သူ့စရိုက်ကိုသူပေါ်ပြတာเนาะအဲ့တော့အချိန်တုန်းကတော့ပေးပါတို့ကျွေးပါတို့เนาะအမလေးအဲ့တလူဟာမို့အခုကြတော့အဲ့ဒီမျက်ခွက်တွေမဟုတ်တော့ဘူးအဲ့တော့အဲ့တလူအချိုးတွေပြောင်းသွားပြီအဲ့ဒါလဲဝမ်းမနေနဲ့နော်အဲ့တော့စောစောတီးလိုက်ရတာကံကောင်းတာပေါ့ဟုတ်တယ်မလားအဲ့အဲ့ဒီအတိုင်းလေးပဲဆက်ပြီးတော့သွားမယ်အဲ့တော့ဂျာတာပြီသားသမီးတွေကညီကိုမောင်နှမနဲ့ပတ်သက်ပြီးသိမြအောင်လေးပါညီကိုမောင်နှမမိသားစုရဲ့ဇကားကိုလေးလေးနဲ့နားထောင်ပြီးစီချင်ပါလေသူဘာလို့ဆိုလိုတာလဲသူဘာပြောချင်တာလဲဆိုတဲ့နှွေးထွေးတဲ့မိသားစုနှွေးထွေးသောမြတ်တာတစ်ဖက်ကိုပြန်ပြီးတော့လက်တော့ပြန်စေခြင်းနဲ့အဲ့တော့အဲ့လိုချစ်တဲ့စိတ်နဲ့ကြည်စေခြင်းနဲ့ဒါကညီကိုမောင်မတွေနဲ့ပတ်သက်ပြီးပေါ့နော်နိုင်နိုင်လဲမနိုင်နဲ့ကိုယ့်ဘက်ကမမထန်ထန်မောင်မောင်မမလဲအဲ့လိုဟာကိုမဆက်ဆံနဲ့အဲ့လိုဆက်ဆံပြီးဘာကြောင့်တစ်ဖက်လူရဲ့ရင်ထဲမှာထိသွားမယ်ဝမ်းနေသွားမယ်ခံစားသွားမယ်အဲ့လိုဟာမျိုးမဖြစ်အောင်လို့ပါအဲ့တော့ဂျာတာပြေးသားသမီးတွေကစီးနဲ့ပတ်သက်တာတွေသွေးသားနဲ့ပတ်သက်တာတွေအဲ့လိုဟာမျိုးတွေအယူဆိုင်ဖို့သင်ပါတယ်အဲ့တော့စီးနဲ့ပတ်သက်တာသွေးသားနဲ့ပတ်သက်တဲ့အကြမ်းမာရေးတွေညံ့တတ်တယ်ငွေအမှုအဲ့တော့ခြေနှောင်းအမှုအဲ့တလူဟာမျိုးတွေနဲ့ပတ်သက်ပြီးဂျာလာရီသားသမီးတွေကြုံတွေ့ရတဲ့အဲ့တလူဟာမျိုးကြုံပြီဆိုလို့ရှိရင်လည်းဘယ်လိုလုပ်ရမှန်းကိုမသိဘူးဖြစ်တတ်တယ်အဲ့တလူမျိုးငွေအမှုနဲ့ပတ်သက်တာကားအမှုနဲ့ပတ်သက်တာခြံကိစ္စအကြောက်ကိစ္စအစားဒီအဖြစ်အဲ့တလူဟာမျိုးနဲ့ပတ်သက်ပြီးပြဿနာတက်ပြီးစိတ်ညစ်ရပြီဆိုလို့ရှိရင်တော့ယဟန်တန်ဃာကိုဝတ်သားပါသောအစားအစာများကိုစက္ကန့်လူတန်းပေးပါစုံဖို့ပေးပါအဲ့ဒါဆိုလို့ရှိရင်တော့အဲ့ဒီအမှုအဲ့ဒီကိစ္စပြဿနာတွေအလုံးကြီးရေးသွားမယ်အဲ့တော့အလုတ်ကိုင်နဲ့ပတ်သက်ပြီးရံများတဲ့ကိစ္စအလုတ်လောက်ရတာမပြောတဲ့ကိစ္စစိတ်တက်ကြစရာဂျုံတဲ့ကိစ္စတွေမှာကိုကိုကိုစိတ်တက်မကြအောင်ပျော်ရွှင်အောင်အလုတ်မှာတိုက်ခံနေကင်းဝေးအောင်ကိုလုံနေတဲ့လုပ်ငန်းလေးတွေတိုးတက်အောင်အောင်မြင်အောင်ဖြေဆိုလို့ရှင်တော့မိဘတဲ့ကြီးတဲ့လူကိုပတ်စံလူပေးလိုက်ပါပတ်စံတူရင်လူမတူရင်ပေါက်စီလူပေးပတ်စံရောပေါက်စီရောဆိုပိုကောင်းတာပေါ့ဗျာအဲ့ဒီအတိုင်းလူပေးလိုက်အဲ့ဒါဆိုလို့ရှင်ကိုရဲ့လုပ်ငန်းနဲ့ပတ်သက်ပြီးအားလုံးအဆင်ပြေသွားမယ်အဲ့တော့ငွေကြေးနဲ့ပတ်သက်ပြီးလက်လာပါဖော်ဖော်တီတီဝင်ဖို့အတွက်ဆိုလို့ရှင်တော့ကိုယ့်ရဲ့တငယ်ချင်းမိတ်ဆွေအပေါင်းအသင်းတွေကို coffee ဆက်လိုက်အဲ့လိုဟာမျိုးတိုက်ချင်းလက်ဆောင်ပေးချင်းအဲ့လိုဟာမျိုးလှုပ်လိုက်မယ်ဆိုလို့ရှင်တော့ဂျာတာပြေးသားသမီးတွေတိတိတတ်တာကံထူကြကောင်းမွန်သွားပါလိမ့်မယ်အဲ့တော့ဂျာတာပြေးသားသမီးတွေမှာကံကောင်းစေတော့နမိတ်ကပါတွေ့လဲဆိုတော့၃အစာ၅အစုံအဲ့လိုခဏမျိုးတွေကံကောင်းစေတယ်ကံညံ့တာကတော့ဗုဒ္ဓဖူးနဲ့စနေအဲ့တော့ဒီချိန်မှာဗုဒ္ဓဖူးသားသမီးစနေသားသမီးကကိုယ်ဒုက္ခပေးတတ်တာပေါ့အဲ့တော့အထူးမှားကြတာကတော့ဒီချိန်မှာကံကောင်းဖို့အတွက်ဆိုလို့ရှင်တော့နာယီနဲ့ပတ်သက်တာတွေရှောင်ရမယ်နာယီတွေဝတ်တာတွေရှောင်ရမယ်နာယီနဲ့ပတ်သက်ပြီးလက်ဆောင်ယူတာမျိုးသူများဝယ်တာမျိုးအဲ့လိုဟာမျိုးပေးရင်လည်းမယူနဲ့ဘလောက်တန်ဖိုးကြီးတဲ့နာယီဖြစ်နေပြီစေရှောင်သင့်တယ်ကံကောင်းဖို့အတွက်ကတော့ပေါက်စီကိုယ်တိုင်လည်းစားမယ်မျက်စွာပြားမှလည်းလှူတမ်းမယ်အဲ့လိုမျိုးလှူပြီးတော့အလိုရှိရာဆူတောင်းကြည့်လိုက်ပါတိတိတတ်တာကိုကံကောင်းသွားပါလိမ့်မယ်ဒါကတော့အဆက်ဆက်ရာကံကောင်းဖို့အတွက်ဆော့ဆော့ငွေကြေးကိစ္စအတွက်ဆိုလို့ရှင်ငွေကြေးမိတ်ဆွေပေါင်းသင်းကို coffee latte ဆက်လိုက်အဲ့လိုဟာမျိုးတိုင်တယ်နော်လှူမယ်ကြည့်မှုမယ်ပေါ့ဗျာအဲ့တော့လုပ်ငန်းကိန်းကနေပတ်သက်ပြီးအစဉ်ပြေဖို့အတွက်ဆိုမိဘထက်ကြီးတဲ့လူမိဘအရွယ်ပုဂ္ဂိုလ်မျိုးတွေကိုပတ်စံပေါက်စီအဲ့ဒါလိုဟာမျိုးကတော့မယ်လက်ဆောင်ပေးမယ်ကြွေးမွေးမယ်လှူဒန်းမယ်အဲ့ဒါဆိုလို့ရှင်တော့ဒါလုပ်ငန်းကိန်းကနေပတ်သက်ပြီးအားလုံးအစဉ်ပြေကောင်းမွန်သွားပါလိမ့်မယ်လို့ပြောရင်းကြာသာပြေးသားသမီးတွေကိုဒီမှာပဲညီကုန်းချုပ်ပါပြီကဲတောက်ကြသားသမီးတွေအတွက်နမိတ်ကတော့ဒီနမိတ်ပါပဲအပေါ်မှာဗလာအောင်မှာလေးကဲအဲ့ဒါလိုမှုကြုံပြီဆိုလို့ရှင်တော့တောက်ကြသားသမီးတွေကဘာပဲလုပ်လို့နှစ်ခါနှစ်ခါပြန်လုပ်ရတယ်ကျန်းမာရေးနဲ့ပတ်သက်ပြီးခြေလက်နာတဲ့ယောဂါပါစတာအရသာမရှိတဲ့ယောဂါကလွင်းပြတ်တဲ့ယောဂါမျိုးတွေတောက်ကြသားသမီးတွေဖြစ်တတ်ပါတယ်ကိုအထင်ကြီးထားတဲ့လူကအထင်ကြီးစရာမကောင်းဘူးကိုအထင်သေးမိတဲ့လူကလေးစားစရာကောင်းတာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ဒီကာလအတွင်းမှာတောက်ကြသားသမီးတွေကကျန်းမာရေးနဲ့ပတ်သက်ပြီးခရီးဆိုင်ရမယ်အစာအာဟာရနဲ့ပတ်သက်တာတွေပြတ်တတ်တယ်ကလွင်းပြတ်တယ်ဘာစားစာအရသာမရှိဘူးနေရတာမပြောဘူးခြေတွေနာမယ်လက်တွေနာမယ်ခြေထောက်မှာ
ကျမကြီးညံ့မယ်လက်တွေမှာညောင်းကြိုက်မယ်ပူနေမယ်အထက်ကအဲ့လိုဟာမျိုးလေးတွေဖြစ်တတ်တယ်အဲ့ဒီအတွက်ကြောင့်ကျမကြီးနဲ့ပတ်သက်ပြီးကံကောင်းမှုအတွက်ကဘာလုပ်ရမလဲဆိုလို့ရှင်တော့မွေးနေ့ညမှာဝိအိတ်တော့တောက်ကြနေ့ညမှာဝိအိတ်တော့အင်ဂျီအဟောင်းလေးတစ်ထည်ကိုနောက်တနေ့မှာအဲ့ဒီအင်ဂျီကိုမီရှိုးလိုက်ပါပါဇက်ကပြောမယ်ငါတန်နေခံငါမှရှိနေတော့ညံ့နေအလုံးဒီအင်ဂျီနဲ့တူတခါလဲပါသွားစေဒီရှင်းနဲ့စတင်တောက်ကြသားသမီးနာမည်ဘယ်သူကံကောင်းစေပေါ့ကျမကြီးညံ့နေလဲနလန်ထားစေစေကောင်းဝါကောင်းတွေးစေဆရာသမားကောင်းတွေးစေအဲ့တလူမျိုးပြောမှာပေါ့အဲ့တော့မရကိစ္စခྱི་ကိစ္စအဲ့တလူဟာမျိုးနဲ့ပတ်သက်ပြီးစိတ်ညစ်စရာတွေအဆင်မပြေမှုတွေစိုးစိုးဝါးဝါးကြုံတွေ့ရတတ်တယ်ခྱི་စင်နဲ့ပတ်သက်တဲ့ကိစ္စတွေဆိုလို့ရှင်ဘယ်ဟာမှမကောင်းဘူးခက်ခဲမယ်ကြံ့ကြမယ်စိတ်ညစ်ရမယ်ဆုံးရှုံးမယ်နစ်နာမယ်အဲ့တလူဟာမျိုးတွေဖြစ်တတ်တယ်ဗျာနော်အဲ့တော့တောက်ကြသားသမီးတွေကဒီကာလအတွင်းမှာဘာတွေဖြစ်တတ်လဲဆိုလို့ရှင်အလုတ်ကိုင်နဲ့ပတ်သက်လို့ရှင်သူများကဲ့ရတာကိုယ့်ရဲ့လုပ်ငန်းကိုသူများဝေဖန်တာသူများအပြစ်မြင်တာသူများကဲ့ရတာအဲ့လိုဟာမျိုးတွေကြုံတွေ့ရတက်တယ်အဲ့တော့လုပ်ငန်းကိုင်ကလုတ်တော့လဲနှစ်ကြိမ်နှစ်ခါပြန်ကြိုးစားရတယ်ငွေကြေးကိစ္စချစ်ချင်းမြတ်တာကိစ္စဆိုလို့ရှင်လဲနှစ်ကြိမ်နှစ်ခါပြောရမယ်အဲ့လိုဟာမျိုးတွေဖြစ်တတ်တယ်အဲ့တော့တောက်ကြသားသမီးတွေကတော့ဒီကာလအတွင်းမှာထူးထူးခြားခြားကတော့ဘာတွေဖြစ်တယ်လဲဆိုအဆုံးတို့အောင်လန်းတို့ကိုယ်ပြူသားချင်းခံရတတ်တယ်အိမ်မနေခြင်းနဲ့စိတ်မရှိဘူးဟိုပဲသွားလို့သွားကြမှန်းလည်းမသိဘူးအဲ့တလူဟာကိုဖြစ်တတ်တယ်အဲ့တော့သွားကြင်လာကြင်လည်းဆိုရင်တော့တခြားနေရာမသွားပါနဲ့ဖန်အောင်လာခဲ့ပါကော့ကရိတ်ဘက်ကိုသွားမယ်နော်အမကားတွေမီးလောင်နေတယ်အဲ့တော့ကော့ကရိတ်ကိုသွားကြမယ်နော်ကျွန်တော်ကားနဲ့လိုက်ပို့ပေးမယ်ဒါမှမဟုတ်ဆိုင်ကယ်နဲ့သွားမယ်ဆိုလို့ရှင်လည်းရှူကင်းလေးတွေလေးတပူးလေးအဲ့တလူဟာကိုဖြစ်အောင်လာခဲ့နော်တောက်ကြသားသမီးတွေကဲအဲ့ဒါကတော့ရည်စရာမိုးစရာဖြစ်ပြောတာပါဘယ်မှမသွားပဲငြင်းငြင်းနေတာအကောင်းဆုံးပါပဲသွားရင်လည်းဘေးအန္တရာယ်သူကအခက်ခဲတွေကြုံပေးရတတ်တယ်ဒါကတော့တောက်ကြသားသမီးတွေဒီကာလအတွင်းမှာငြင်းငြင်းနေတာအကောင်းဆုံးပဲအဲ့တော့တောက်ကြသားသမီးကြီးကိုကိုခိုက်တာညံ့တာတွေကဘာလဲဆိုလို့ရှင်တင်းနှလာနဲ့တောက်ကြတင်းနှလာနဲ့တောက်ကြညံ့တယ်ဆိုတဲ့အတွက်ကြောင့်ကြက်သားတခွားသည်အတုပတင်းညံ့အဲ့ဒါတွေရှောင်းတဲ့နေကြကံကောင်းဖို့အတွက်ကတော့မုတ်ဖက်ထုတ်ဖျားမှလူလို့ရတယ်ပေါင်မုတ်ထောပတ်တုတ်ဖျားမှလူလို့ရတယ်တကြတော့မထဲနဲ့ပေါင်မုတ်ထောပတ်တုတ်စတိလေးပဲဖြစ်ဖြစ်စားပြီးစားပြီးတော့အလိုရှိရာဆူတော့မှငါဒီချဲနဲ့စားတယ်မီးကြီးပွားချမ်းသာအောင်မြင်တဲ့တတိယကြီးဖြစ်ပြီးငါရဲ့အချီငါရဲ့အိမ်တော်ကြီးတွေကံကောင်းပြီးငါရဲ့လုပ်ငန်းကံကံတွေအဆင်ပြေပြီးအဲ့လိုမျိုးကိုဖြစ်ချင်တဲ့ဆန္ဒတွေကိုတွေးရင်အဲ့ဒီဟာတွေစားလိုက်ရင်ကံတရာကောင်းသွားပါလိမ့်မယ်အဲ့တော့ငွေများများရဖို့အတွက်ကတော့ယဟန်တန်ဃာကိုတစ်သီးလှူပေးတရားလှူပေးဖြောရည်လှူပေးအဲ့ဒါလိုဟာမျိုးလှူပေးခြင်းအပြင်ငွေကြီးလက်လာပါရှင်လမ်းမယ်ချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကိစ္စတွေဆိုလို့ရှင်လည်းယဟန်တန်ဃာကိုအဲ့တိုင်းပဲလှူမယ်လုပ်ငန်းကံကံနဲ့ပတ်သက်ပြီးအဆင်ပြေဖို့အတွက်ဆိုလို့ရှင်တော့ဖျားမှနွားလို့လှူပေးပါအမှုခင်းပြဿနာဖြစ်တယ်ဆိုလို့ရှင်တော့အုံဒီစိတ်ကိုခွေးကြွေးပြီးအလိုရှိရာဆူတောင်းကြည့်လိုက်ပါနော်ခྱི་သွားမဲ့ကိစ္စနိုင်ငံရေးချားနဲ့ပတ်သက်တဲ့ကိစ္စတွေအစဉ်ပြေဖို့ဖြစ်ဆိုလို့ရှင်တော့တရောင်းစားကိုငွေ2000ငွေ2000စသည်အားဖြင့်လှူပေးလိုက်ပါအဲ့ဒါဆိုလို့ရှင်တော့ခྱི་နဲ့ပတ်သက်တဲ့ကိစ္စစကားနဲ့ပတ်သက်တဲ့ကိစ္စရပ်ဝေးနေကြနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးအစဉ်ပြေကောင်းမွန်ချုံးဝေသွားပါလိမ့်မယ်လို့ပြောရင်တောက်ကြသားမိများအားလုံးဒီမှာပဲနေကုန်ချုပ်ပါပြီစနေသားသမီးများအတွက်ကတော့ဒီနမိတ်ပါပဲနော်အပေါ်မှာလည်း6အောက်မှာလည်း6ဖြူဖြူတန်းတန်းကြီးဗျအဲ့တော့အဲ့ဒီဥစ္စာကြုံပြီဆိုလို့ရှင်တော့ခန္ဓာကိုယ်မှာဒူးကောင်းလို့ပေါင်လို့စီးသွားလမ်းကြောင်းလို့အဲ့တလူနေရာမျိုးတွေမှာထိခိုက်တိုင်ရန်ရတတ်တယ်အဲ့တော့စိတ်ညစ်ရတာမျိုးယောဂါထူပြောတာမျိုးအဲ့တလူဟာမျိုးဖြစ်တတ်တယ်အဲ့တော့စီးသွားလမ်းကြောင်းနဲ့ပတ်သက်တာတွေကယူဆိုင်ရမယ်နောက်တစ်ခုကမိသားစုညီကောင်မောင်နှမနဲ့ပတ်သက်ပြီးပြဿနာကြီးငယ်ဖြေရှင်းရတာမျိုးကြုံတွေ့ရတတ်တယ်အောက်လက်ငယ်သားထွက်တတ်တယ်သားသမီးတွေနဲ့အဆင်မပြေတာကိုယ်ထံငယ်တဲ့သူတွေနဲ့အဆင်မပြေတာအဲ့တလူဟာမျိုးတွေစနေသားသမီးတွေကြုံတွေ့ရတတ်တယ်စနေသားသမီးတွေမှာတီဆုပ်ဖနာဆုပ်အတလူဟာမမကောင်းတဲ့အဟောင်းတွေရှိလို့ရှင်မြန်မြန်စွန့်ပြစ်တာအကောင်းဆုံးပဲ။ဒါကြောင့်လည်းဆိုအဲ့ဒီဟာကိုခင်တွယ်နေသမျှကလပ်ပတ်လို့ကိုယ့်အတွက်လက်ပိတ်တတ်တဲ့ကံညံ့တာတွေဖြစ်တတ်တဲ့ငွေချင်းနဲ့ပတ်သက်ပြီးအဆင်ပြေတော့မလို့လို့နဲ့စိတ်ညစ်ပြီးမှအဆင်ပြေရတာမျိုးကြုံတွေ့ရတတ်တယ်။အဲ့တော့အင်ဂါနန်ဆက်ပစ္စည်းတွေနဲ့ပတ်သက်ပြီးဆက်တူရှယ်ယာနဲ့ပတ်သက်တာတွေဒီချိန်မှာဘာတစ်ခုမှအဆင်မပြေဘူး။အစပထမမှာကောင်းပေမဲ့နောင်ရည်အတွက်ပူပန်စရာတွေဖြစ်တတ်တယ်။နောင်ရည်အတွက်ဘလူနီးနဲ့မှအင်ဂါနန်နဲ့ပတ်သက်ပြီးကံကောင်းဖို့မရှိဘူးလို့ပြတယ်။စိတ်ညစ်ရတာမျိုးကြံပန်းပြီးတော့ကြုံတွေ့ရတတ်ပါတယ်။လုပ်ငန်းကံကံနဲ့ပတ်သက်ပြီးလို့ရှိရင်ငွေရတဲ့သူကကြီးခဲ့တဲ့သူကနှမျိုးသလုံးကကိုယ့်ကိုပေါင်းပြီးတော့ဒုက္ခပေးတာမျိုးတစ်မျိုးပြီးတစ်မျိုးပြဿနာရှာခံတာမျိုးတွေကြုံတွေ့ရတတ်တယ်။ဒါကလုပ်ငန်းကံကံနဲ့ပတ်သက်ပြီးပေါ့နော်။အဲ့တော့မိတ်ဆွေပေါင်းတဲ့နဲ့ပတ်သက်လို့ရှိရင်လည်းဒီကာလအတွင်းမှာကိုယ့်ကိုအထင်ကြီးပြီးတော့နော်အတုံးချတာမျိုးအဲ့လိုဟာမျိုးကြုံတွေ့ရတတ်တယ်။အဲ့တော့မိမိကိုနင်းပြီးတော့အပေါ်တက်သွားတဲ့မိတ်ဆွေအပေါင်းအသင်းမျိုးတွေနဲ့ကြုံတွေ့ရတတ်တယ်။အဲ့တော့မိတ်ဆွေပေါင်းတဲ့ကိုတည်ထားပြီးတော့ပေါင်းသင်းဖို့လိုပါတယ်။နောက်တစ်ခုကတော့လုပ်ငန်းကံကံနေနဲ့ပတ်သက်လို့ရှိရင်လက်လာပါအင်မတန်ကောင်းသောအလုပ်အကျိုးပေးသောအလုပ်ခုအတွက်အံဝင်ဝင်ကြဖြစ်မဲ့အလုပ်တွေဒီချိန်ကနေစတင်ပြီးတော့ကောင်းမွန်သွားပါလိမ့်မယ်
အဲ့တော့ဘလောက်ပဲစိတ်ညစ်စရာကြုံကြုံအဲ့ဒီအလုပ်တွေကကိုယ့်အတွက်နောက်တစ်ချိန်မှာအတိအပွင့်တွေခံစားရပါလိမ့်မယ်ဒါစနေသားသမီးများစနေသားသမီးတွေကတော့ဒီကာလအတွင်းမှာဘုံကြီးကျောင်းနဲ့ပတ်သက်တာရှောင်ရမယ်မိုးဟင်းကားစားတာရှောင်ရမယ်နော်ဘုံကြီးကျောင်းဆိုလုံးဝမသွားနဲ့သွားရင်ဘာဖြစ်လဲခိုက်တယ်အဲ့တော့စနေသားသမီးတွေဒီကာလအတွင်းမှာဘုံကြီးဝင့်ရင်တော့မှဝတ်တုံးကောင်းတယ်ထွက်တာနဲ့သေတတ်တယ်ကျမကြီးညံ့သွားတတ်တယ်ပြဿနာပေါင်းလုံးရင်ဆိုင်ရတတ်တယ်အဲ့ဒီအတွက်ကြောင့်ဘုံကြီးကျောင်းကိုရှောင်ရမယ်နော်ကိုကို၌ဘုံကြီးဝတ်ထားတယ်ဆိုလို့ရှိရင်တော့မထွက်နိုင်ဘူးအဲဒီလိုမျိုးပြောရမှာပေါ့အဲ့တော့ဘိုက်ကြီးတွေတွေဒုက္ခပေးတတ်တယ်ဘိုက်ကြီးတွေတွေကိုယ်စီကိုလာမယ်ကိုယ်ဆိုင်ကိုလာမယ်ကိုယ့်ရဲ့အိမ်ကိုလာမယ်ဆိုလို့ရှိရင်ပြဿနာတက်တတ်တယ်အဲ့တော့အဲ့လိုမျိုးကိုယ်ဝင်ဆောင်တဲ့တွေလက်မခံရဘူးအဲ့တော့နီးစရာဟိုတယ်တက်ဖို့ကံအဲ့လိုဟာမှာသွားတယ်လွလွလပ်လပ်အဲ့လိုမျိုးပြောပြီးတော့ပတ်ထုတ်လိုက်အဲ့တိုင်းလောက်ရမယ်နော်နောက်ပြီးတော့ရှုပ်တဲ့သူညံ့တာများတဲ့သူအဲ့လိုကိုချင်းတရားမကောင်းတဲ့သူတွေကိုလည်းလက်မခံအောင်လက်ခံလို့ရှိရင်ကိုယ့်အတွက်အင်မတန်လက်ပိတ်ထားမျိုးကြုံပြရတတ်တယ်ကဲနောက်ထပ်ဘာတွေပြောစရာရှိသေးလဲဆိုလို့ရှိရင်တော့ဒီချိန်မှာကိုယ့်ထဲငယ်တဲ့သူတွေကိုစူတာဆဲတာချိန်ပေါင်းတာအဲ့လိုဟာမျိုးမလုပ်အောင်လုပ်ရင်ကိုယ့်အတွက်ကံစိုးတာတွေလာတတ်တယ်ဒီလိုလာမျိုးတွေမှာပထမ15ရက်မှာကံကောင်းမယ်ဝင်ွေကောင်းမယ်အဆင်ပြေမယ်ဒုတိယ15ရက်မှာကံစိုးတာတွေလာတတ်တယ်စိတ်ညစ်စရာတွေလာတတ်တယ်ဒါကတော့စနေသားမိများပေါ့နော်ဒီရက်နဲ့အခုဒီတရက်နေ့ကနေစတင်ပြီးတော့15ရက်နေ့ထိအောင်သူတို့အတွက်အင်မတန်ကံကောင်းတယ်အဲ့ဒီကြားထဲမှာဖိဖိစီစီလုပ်မယ်အမှားယွင်းမရှိသေးနဲ့လုပ်မယ်အဲ့ဒီ15ရက်ကျော်တဲ့ဟိုဘက်လကုန်တီအောင်ဆိုလို့ရှင်တော့ဒါကိုယ့်အတွက်ကံညံ့တဲ့အပိုင်းကိုရောက်ပြီအဲ့ဒီအချိန်ကမျိုးတွေမှာငွေကြေးနဲ့ပတ်သက်ပြီးအင်တိုင်းအားတိုင်းမလုပ်နဲ့အဲ့တော့ကောင်းတဲ့သုံးရမယ်။အုံနောက်ကိုသုံးပြီးတော့ရှင်းဆက်ရမယ်။အဲ့ဒါဆိုလို့ရှိရင်တော့စနေသားသမီးတွေအားလုံးအဆင်ပြေကောင်းမွန်သွားပါလိမ့်မယ်။ကဲစနေသားသမီးများကံစားတာကောင်းဖို့အတွက်ကဘာလုပ်ရမလဲ။ငွေများများဝင်ဖို့အတွက်ဆုံးရှုံးထားတဲ့ငွေကြေးတွေအဲ့တော့လက်လာဘပွင့်လန်းဖို့အတွက်ဆိုလို့ရှိရင်တော့တထောင်စားကိုဘဲဥပြုတ်6လုံးတိတိလှူပေးလိုက်။ဘဲဥပြုတ်6လုံးတထောင်စားလက်ထဲကိုထည့်လိုက်။စားဆိုပြီးတော့ပြောလိုက်နော်။ဘဝလည်းနေစားလိုအပ်ရင်လာတောင်းနောက်တစ်ပတ်လည်းဒီနေရာဆောင်နေကျွန်တော်လာပေးမယ်ဗျာ။အဲ့အဲ့လိုမျိုးပြော။ဒီနေရာရောက်လို့ရှိရင်ကျွန်တော်ကိုရှာအဲ့တော့ဘဲဥပြုတ်ခမရကိုကျုပ်လှူခြင်းနဲ့ဗျာကျွေးခြင်းနဲ့ဗျာအဲ့ဒါလေးကိုတော့ကျုပ်ကိုလက်ခံပေးအဲခမရလုပ်ပေးရမှာတော့ကျုပ်အတွက်ငွေများများရစီကံကောင်းစီလို့အဲ့ဒါလေးပဲကျွန်တော်ပြောပေးဗျာဆိုပြီးတော့ပေးလိုက်အဲ့ဒါဆိုသူကပေးမှာပဲဘဲဥပြုတ်6လုံးအဲ့ဒါမျိုးလုပ်ပေးလိုက်အဲ့တော့လုပ်ငန်းကိန်းကနေပတ်သက်ပြီးအဆင်ပြေဖို့အခက်အခဲမရှိဘဲနဲ့အောင်မြင်ဖို့ဖြစ်ဆိုလို့ရှင်တော့မရှိစင်ရဲသားကိုတစ်သီးနော်ဟင်းချက်စရာတွေလည်းရတယ်တစ်သီးဝလံတွေအဲ့ဒါတွေလှူပေးလိုက်အဲ့လိုလှူပေးလိုက်ရင်ကောင်းသွားပါလိမ့်မယ်ဒါကတော့လုပ်ငန်းကိန်းကနေပတ်သက်တဲ့ကိစ္စပေါ့နော်အဲ့တော့သားသမီးနဲ့ပတ်သက်လို့ကတော့ထော်လို့ကန့်လန့်နိုင်တဲ့အောက်လည်းငယ်တာဒုက္ခပေးတတ်တဲ့တော်လှန်မယ်ပုံကံမယ်ကိုယ်စီမှာမနေခြင်းဘူးတခြားကိုထွက်သွားမယ်အဲ့လိုဟာမျိုးတွေကြုံတွေ့ရတဲ့အကြောင်းပါကဲစနေသားသမီးတွေကံကောင်းဖို့အတွက်ကတော့အုံသီးနဲ့ပတ်သက်သောမုံပွဲသေးစားတွေကိုဖျားမှလှူမယ်ကိုယ်တိုင်းလည်းစားမယ်ဆူတောင်းမယ်အိုက်တိုင်းလှုပ်ပေးလိုက်အဲ့ဒါဆိုစနေသားသမီးတွေတိတိတသားကံအညံ့တွေအားလုံးပြည့်ပြောက်ကောင်းမွန်သွားပါလိမ့်မယ်လို့ပြောရင်ကျွန်တော်ရဲ့ဟောပြောမှုကိုဒီမှာပဲဒီကုန်းချုပ်ပါပြီအဲ့တော့အနေနဲ့ရရအတိုင်းတိုင်းပြည်ပြည်ကလည်းကြည်နေကြကုန်တော့ကျွန်တော်ချစ်ရတော့လေးစားရတော့ခုနှစ်သားမိအားလုံးဘေးရန်ခတ်သိမ်းကင်းငိမ့်ပါစေ။ပူပင်တော့ကကင်းဝေးပါစေ။အသက်ရှင်သမျှကာလပတ်လုံးမှာမိတ်ကောင်းဆွေကောင်းစိတ်ကောင်းနှလုံးကောင်းတွေနဲ့ပဲအသက်ရှင်နိုင်ပါစေ။ဘေးဆိုးရန်ဆိုးအန္တရာယ်ဆိုးတွေရနဲ့လွတ်ကင်းပြီးတော့သူတော်စင်သူတော်ကောင်းနဲ့တွေ့ပါစေ။သူရုပ်မာတွေနဲ့ဝေးပါစေဗျာ။မိတ်ကောင်းဆွေကောင်းတွေနဲ့တွေ့ပါစေ။စိတ်ရုပ်စိတ်မာရှိသောကောက်ရစင်လေသောမိတ်ဆွေအပေါင်းအသင်းများနဲ့လည်းဝေးပါစေ။ဟုတ်ပြီနော်။အားလုံးပဲမင်္ဂလာပါခင်ဗျာအခုတခါကျွန်တော်ရဲ့မင်းသိင်္ဂါ channel ကနေတင်ဆက်ပေးခဲ့တာကတော့ဆရာကြီးကျော်စင်ဟင်းရဲ့2023ခုနှစ်ဒီဇင်ဘာလအတွက်တလတာဟောစဉ်ကြီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားဆင်ပြီးတဲ့အခါမှာကျွန်တော်ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဆိုရင် subscribe နဲ့ပြီးရပေးသွားကြပါနောက်တစ်မြောက်ဟောစဉ်များအမြင်နားဆင်နိုင်အတွက်လည်း like and share လေးတို့ပေးသွားကြပါအောင်ခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ပရန်ပေါင်းခုနှစ်သားသမီးပေါင်းစည်ချမ်းသာခြင်းကိုကျွန်မချင်းနဲ့ပြည့်စုံကြပါစေ။အနည်းငယ်ခက်သိမ်းပြခက်သိမ်းကင်းကျင်းကြပါစေ။စိတ်သွားတိုင်းကိုပါလိုရာဆန္ဒတွေနဲ့တလုံးလို့ရတဲ့ပြည့်ဝနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပန်လိုက်ပါရစေ။ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်။ဒီကသာဒါသာတိုင်းနမမိဇသမဟာဘဂဝါလူကာခင်ငါနန္ဒာလေးပူဇာစီနာဒေသသမင်းစားတဲ့ငင်းစားဒီနာနမမန္နမကရဏုပါဝိနာဟိတော်သဘေဘုရဝေနီကနာယာပိဝိနတန်ဥပါသေးသောဒီဘာရဘီအားလေးစောရင်းမှာလေးဆန်နေမှာတော့ခရီးရောပါတိစားကြပြီဗျာမနာထားသဘာမောတိမထုတ်ပြီးစားတာဒါတိုင်းဉာဏ်လေးစားသမဏဂုရဝနာမိအာသရံဟေရိနာရဇာဝဇိနာသူမောနိတဗရာသကုမာသရာမာဇိနောဓမ္မညုဓမ္မသာမိဟောဝိနေရောဗလာရတော်ဝရတော်ဒိသူမေဝရံသကုမာသရာမာဇိနောဓမ္မညုဓမ္မသာမိဟောဝိနေရောဗလာရတော်ဝရတော်ဒိသူမေဝရံသကုမာသရာမာဇိနောဓမ္မညုဓမ္မသာမိဟောဝိနေရောဗလာရတော်ဝရတော်ဒိသူမေဝရံရသောဇေယနောဇိသပိဇာသနိဇာပိသိဇေတိနေဇာနေသိဇောက်ကေယောဇာသောဇေယနောဇိသပိဇာသနိဇာပိသိဇေတိနေဇာနေသိဇောက်ကေယော
ရသောဇေယနောဇိတပိဇယသနိဇာပိတိဇေတိညာဇေယနေတုဇေယောဇေယသောဇေယနောဇိတပိဇယသနိဇာပိတိဇေတိညာဇေယနေတုဇေယောဇေယသောဇေယနောဇိတပိဇယသနိဇာပိတိဇေတိညာဇေယနေတုဇေယောဇေယသောဇေယနောဇိတပိဇယသနိဇာပိတိဇေတိညာဇေယနေတုဇေယောဇေယသောဇေယနောဇိတပိဇယသနိဇာပိတိဇေတိညာဇေယနေတုဇေယောဇေယသောဇေယနောဇိတပိဇယသနိဇာပိတိဇေတိညာဇေယနေတုဇေယောဇေယသောဇေယနောဇိတပိဇယသနိဇာပိတိဇေတိညာဇေယနေတုဇေယောဇေယသောဇေယနောဇိတပိဇယသနိ